ကိုယ်စင်တော့ပြောပါတယ်။အညီမကြီးတဲ့ငါတို့အသက်တင်နေဆိုလို့ရှိရင်ဖြစ်နေသမျှတော့ပြစ်တာနေပဲနေဖို့လဲကောင်းတဲ့အရွယ်လဲရောက်ကြပြီ။အဲ့တော့မြစ်တာနဲ့ပတ်သက်တဲ့တချင်းလေးတစ်ပုဒ်တော့သုံးဖို့တစ်ခုခုပေါ့လေပရိသတ်တွေကြံစီမဲ့သင်္ကန်းသာရစီမဲ့ချစ်စရာကောင်းတဲ့တချင်းလေးတစ်ပုဒ်တော့ရှာပါ။ငါတော့တဲ့လာမင်းသားကြီးနေကိုချင်းဆိုတဲ့တီးတူဖို့တဲ့။သူ့ပြစီကျင်တာတဲ့